check in လေးစားပါတော့နိုင်ငံသူနိုင်ငံသားသွေးချင်းညီကူမောင်နှမများ ਨੇ နိုင်ငံတကာတွင်ရောက်ရှိနေကြသောသွေးချင်းများအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနှင့်ပြည့်စုံပြီးလူဝင်စံဒါများအပြဝါးပါစေကြောင်းဆုတောင်းမြတ်တာပို့သရင်မင်္ဂလာပါလို့နှုတ်ခွန်းဆက်တာအပါပဲကျွန်တော်တို့ဂျာကာလာ အမျိုးသားညီညွတ်ရေးအစိုးရဖွဲ့ National Unity Government NUG စွစီပေါ်ပေါက်ခဲ့တာဒီနေ့ဆိုရင်တလက်တင်တင်ပြမြောက်ခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့ရဲ့ရှားကာလအမျိုးသားညီညွတ်ရေးအစိုးရဖွဲ့ကိုပြည်သူလူထုတရအလုံးကတခဲနဲ့ထောက်ခံခဲ့ကြပြီးအဖက်ဖက်ကပံ့ပိုးကူညီပေးခဲ့ကြတဲ့အတွက်ကျေးဇူးတင်ဝမ်းမြောက်မိသလိုတစ်ဖက်ကလည်းပြည်သူတွေပေါ်အကျမ်းဖက်ဆက်အာဏာရှင်တွေရဲ့ နေ့စဉ်နေ့မြဖိနှိပ်ဖန်စီတပ်ဖြတ်နေတာကိုတွင်မြင်ကြသိနေရတဲ့အတွက်စိတ်နှလုံးထိတ်ခိုက်ကြေကွဲရပါကြောင်ပြောကြလိုပါရဲ့ကျွန်တော်တို့အမျိုးသားညီညွတ်ရေးအဖွဲ့ဟာသက်ဆိုင်ရာဝင်ကြီးဌာနတွေလိုက်သက်ဆိုင်ရာနယ်ပယ်ကဏ္ဍလိုက်တာဝန်ခွဲဝေပြီးပြည်သူတွေမနစ်မြို့တဲ့စစ်အာဏာရှင်စနစ်ကိုအမြစ်ပြတ်ခြေမုံနိုင်င်းနဲ့ပြည်သူလူထုရဲ့အကျိုးကိုထမ်းဆောင်နိုင်ဖို့အခက်အခဲမျိုးမျိုးကြကနှညံ့မပြတ် ကျူးဘန်ဆောင်ရွက်နေကြအောင်အတိတ်ပြပြောကြားလိုပါတယ်။ဒီလိုကျူးဘန်ဆောင်ရွက်ရမှာနိုင်ငံအဖွဲ့စည်းတွေနိုင်ငံအစိုးရတွေနဲ့တွဲဆွေဆုံးနှီးမှုတွေဆောင်ရွက်တာရှိသလိုပြည်တွင်းကနိုင်ငံရေးပါတီတွေတိုင်းရင်းသားအဖွဲ့စည်းတွေတိုင်းရင်းသားဒေသရင်းအစုတွေနဲ့လည်းအမြဲမပြတ်တိုင်း민ဆွေးနွေးပြီးပြည်သူလူထုလို့လောလားတောင့်တနေတဲ့ Federal Democracy ပြည်ထောင်စုကြီးအမြန်ဆုံးပေါ်ပေါက်စေအားထုတ်ကျူးဘန်ဆောင်ရွက်လျက်ရှိပါတယ်။ နိုင်ငံသူနိ s okay. <S ုင okay ်ငံသားတွဲချင်းညီကိုမောင်းနှံမှများခင်ဗျာမြည်သီနိုင်ငံမြည်သီအစိုးရတက်ရမှာမစူမိမိနိုင်ငံ ਨੇ ပြည်သူလူထုကိုကာကွယ်စောင့်ရှောက်ပေးနိုင်မဲ့တက်မတော်ရှိရမှာဖြစ်ပါတယ်ဒါကြောင့်ပြည်သူလူထုလိုလားတောင်းတနေတဲ့ Federal ပြည်တော်စုတက်မတော်ကြီးရဲ့ရှင်းပြအမရိဖြစ်ဖြစ်ပြည်သူကာကွယ်တက်မတော် PDF ကိုအစိုးရတက်တန်းတလှမပြိမီကာလအတွင်းမှာဖွဲ့စည်းတည်ထောင်ခြင်းညာနိုင်ခဲ့ပါတယ် အစူဟတရားရဲ့ခမိလက်နှက်ကင်တမရတော်တရားကူထူထောင်ဖို့အတွက်စင်ပညာနီးစနစ်စုဖွဲ့မှုပုံစံကစပြီးလိုအပ်တာတွေစနစ်တကျလေ့ကျင့်သင်ချမ်းပေးရတာစင်ဟာလက်နှင်အရာပြုစုအောင်ပြင်ဆင်လှုပ်ဆောင်ရတာတွေကြောင့်ထိုက်တန်တဲ့အချိန်ကာလတစ်ခုလိုအပ်တယ်ဆိုတာပြည်သူလူထုအလုံးလည်းလက်ခံနားလည်နိုင်ကြမယ်လို့မျှော်လင့်ပါတယ်ဒီလိုစနစ်တကျလေ့ကျင့်ပြုထောင်ပေးနိုင်မှလည်း ခိမ်မှာတောင့်တင်းပြီးပြည်သူလူထုကိုပြည်ပြဝဝအကွာအဝေးပေးနိုင်မဲ့တက်မော်ဒစ်တရားဖြစ်လာမှာဖြစ်ပါတယ်။နိုင်ငံသူနိုင်ငံသားသွေးချင်းညီကိုမောင်းနှမများခင်ဗျာ။ပြေးခဲ့တဲ့ရပ်ပိုင်းအတွဲမှာဆေးအနေရှင်နဲ့၎င်းတို့ရဲ့လက်ပါစီများကမင်းတပ်မျိုးကပြည်သူတွေကိုစစ်မီးပြင်သုံးလက်နက်ကြီးများစစ်ရဟတ်ရင်များကိုပါအသုံးပြုပြီးပြင်းပြင်းထန်ထန်တိုက်ခတ်ခဲ့ရာပြည်သူတွေကိုလူသားတိုင်းဖြစ် အသွင်ပြူထခဲ့တာတွေကိုတွင်းမြင်ကြားသိရတဲ့အတွက်အလွန်ပင်အံ့ဩတုန်လှုပ်မိပါတယ်မင်းတပ်မျိုးကပြည်သူတွေကိုအပြည့်အဝအကကွယ်မပေးနိုင်ခဲ့တဲ့အတွက်လဲစိတ်ထိခိုက်နာကျင်ခံစားရကြအောင်ပြောကြားလိုပါတယ်ဆရာနာရှင်တွေရဲ့ရဲရဲစွတ်စွတ်အကြံဖက်ဖိနှိပ်မှုတွေကိုအသက်ဆုံးပြေခုခံတုံးလန့်ခဲ့ကြတဲ့မင်းတပ်မျိုးကတရေကောင်းပြည်သူပအဝင်တိုင်းနိုင်ငံလုံးကပြည်သူတရက်လုံးကို အညုံဂုံပြူချောင်းလဲဒီနေရာကပျော်ကြလို့ပါတယ်တဖက်ကလဲကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့မင်းဓာတ်ပြည်သူတွေခံစားနေရတဲ့ဒုက္ခကိုလက်ပိုက်ကြည့်နေတာမဟုတ်ဘဲတစုံတရာဖြည့်လျှော့တတ်တာမှုရရစေဖို့မင်းဓာတ်ပြည်သူတွေကိုအကူအညီပေးနိုင်ဖို့နိုင်ငံတကာအဖွဲ့အစည်းတွေနဲ့အစိုးရတွေကိုဆက်သွယ်ဆွေးနွေးပြီးအကူအညီတောင်းခံတာတွေဆောင်ရွက်ခဲ့သလိုမြေပြင်ကပြည်သူလူထုနဲ့ချိတ်ဆက်ပြီးတော့လဲ မူကြီးထောက်ပံ့မှုတွေအနေနဲ့မြန်ရောက်ရှိအောင်ဆောင်ရွက်ပေးလ يه ရှိပါတယ်။မင်းတပ်မျိုးကပြည်သူတွေအပေါ်မြန်မာနိုင်ငံတိုင်းနိုင်ငံလုံးဝပြည်သူတွေရင်ဆိုင်နေကြတယ်။ဒီလိုအခြေအနေတွေကနေလွတ်မြောက်နိုင်ဖို့ကျွန်တော်တို့မျိုးသားညီညွတ်ရေးဆူအဖွဲ့အနေနဲ့ပူးစံညှန်ဆန်းရှိသွေးကြိုးပမ်းဆောင်ရွက်နေပါတယ်။ပြည်သူတွေနေနဲ့လဲစစ်အာဏာရှင်ကိုအမြင့်ဖြတ်ခြေမုံးနိုင်စေဖို့ကျွန်တော်တို့ရဲ့မျိုးသားညီညွတ်ရေးအစိုးရကိုတခဲနဲ့ထောက်ခံပြီး အောင် بوا ရသည့်အထိညီညီညွညွနဲ့ဆက်လက်ပြီးတိုက်ပွဲဝင်ပေးကြဖို့ ਨੇ မွေးရတဲ့ကာလမှာဆေရနာရှင်စနစ်မြမမိဘကအပြေးတိုင်ပျောက်ွယ်သွားတော်မူစွာခိုင်ဂိမ်မာမာယုံကြည်ထားကြဖို့ပြောကြားရင်ဤကုံချုပ်အပ်ပါရဲ့အရေးတော်ပုံအောင်ရပြီ